မင်္ဂလာပါရှင်ဒီနေ့မှာတော့ Arcelor Mittal ဆိုတဲ့ reorder question ကိုဘယ်လိုဖြေသလဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်เนาะပထမဦးဆုံး skimming and scanning လုပ်မယ် story middle shareholder second takeover middle ဆိုတော့ဒီအကြောင်းဒီ middle ရဲ့ story ကိုပြောပြတဲ့အကြောင်းဖြစ်နိုင်တယ်ဆိုတော့ဒါဒီစာပိုက်ဟာဘာအကြောင်းလဲသိသွားပြီဆိုလို့ရှိရင် topic sentence ကိုရှာကြမယ်ဒါဆိုရင်တော့စာကြောင်းတစ်ကြောင်းချင်းစီကိုဖတ်ကြည့်မယ် The story tell us two things about European business ဆိုတော့ the story ဘာပုံပြင်လဲမသိချာသေးဘူးခဏထားမယ်နော် It was taken over by Mittal a Dutch registered company ခဏလေးထားမယ်မသိချာသေး first ဆိုရင်တော့and ဒီမှာ two things ဒီမှာ second ဆိုတော့ first နဲ့ second ကတော့ topic sentence ဖြစ်နိုင်တော့ဘူးပေါ့နော် The takeover battle ranged for 6 months before Arcelor's bosses finally ဒါလည်းမသိချသေးဘူးဒီနှစ်ခုကတော့မဟုတ်ဘူးဒါလည်းမဟုတ်တော့ဘူးပေါ့နော်ဒါကသူတို့နဲ့တွဲတာဖြစ်လောက်တယ်ဘာလို့လဲဆိုတော့ two things about European business ဆိုမှာ first shareholder activism second more importantly ဆိုတော့သူတို့နောက်ဒီမဖြစ်နိုင်ဘူးဆိုတော့ဒီနှစ်ကြောင်းထဲက topic sentence ကိုရှာမယ်ဒီမှာနာမည်လေးတွေကိုတွေ့ရတယ်ပေါ့နော်ဒါပေမဲ့ဒီနာမည်လေးတွေအတူလေးတွေဖြစ်မှာဒီမှာကျတော့နာမည်အပြည့်အစုံရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့သူဒီ topic sentence ဖြစ်နိုင်ဖို့ပုံများတယ်သူ့ကို topic sentence နဲ့ယူလိုက်မယ်ဆိုတော့ဒါပြီးတော့သူ့ရဲ့အတွဲကိုရှာမယ်ဒီမှာဒီနာမည်အရှိဒီမှာဒီနာမည်အတူဆိုတော့သူဒီ topic သူ့ရဲ့အတွဲဖြစ်နိုင်လောက်တယ်ပေါ့နော်ဒါပေမဲ့လည်းဖတ်ကြည့်ကြမယ်ဒီနေ့ကြောင်းလို့ It was taken over by Mittal a Dutch registered company run from London by its biggest single shareholder Mittal an Indian who started his first business in Indonesia The takeover battle raged for 6 months before Arcelor's boss finally listened to shareholder who wanted the board to accept Mittal's start offer. အတွဲဖြစ်နိုင်လောက်တယ်ပေါ့နော်ဒီမှာဒီ takeover Mittal Dutch company ပေါ့နော်ဒီဟာနဲ့ပတ်သက်တဲ့ဟာသူ့ရဲ့ single biggest shareholder က Mittal ဟုတ်တယ်ဒီမှာစခဲ့တယ်ဆိုတဲ့အကြောင်းကို introduce လုပ်ထားတယ်ပေါ့နော်ပြီးတဲ့အခါကျတော့ဒါပြီးတဲ့အခါမှာဒီ Arcelor ကနေပြီးမှဒီဥစ္စာပေါ့နော်ဒီ Mittal families ကိုဒီမှာ take over လုပ်လိုက်တယ်ဆိုတဲ့ဟာကိုပြန်ပြီးမှပြောထားတာပေါ့နော်6လလောက်ကြာတယ်ဆိုတာပြောထားတာဆိုတော့သူတို့နှစ်ခုဒီအတွဲဖြစ်လောက်တယ်ဒါပြီးတော့ဒီဟာဖြစ်လောက်တယ်ပေါ့နော် the story and ဒီပုံပြင်ဒီအကြောင်းအရာပေါ့ဒီအကြောင်းအရာကိုပြောချင်တာ the story tell us two things about European business both positive ဆိုတော့ခုနကနှစ်ခု first အရင်လာမယ်ပြီးတဲ့အခါမှာ second လာမယ်ဆိုတော့ဒီလိုလေးစဉ်းစားပြီးမှစီထားတဲ့ reorder အဖြစ်ဒီမှန်လားမမှန်ဘူးလားဆိုတာကိုစစ်ကြည့်မယ်Okay အဖြေကတော့အားလုံးမှန်သွားပါပြီဆိုတော့ခုနကလိုမျိုးစဉ်းစားလိုက်တယ်ပေါ့နော် story ဆိုတော့ဒီအရှိရဒီ story နဲ့ဒီအကြောင်းအရာပေါ့ဒီ story ဆိုတာဒီအကြောင်းအရာဒီ Dutch company ရဲ့ take over လုပ်တဲ့အကြောင်းအရာဒီ story ကနေပြီးမှ European business အကြောင်းနှစ်ခုကိုပြောပြထားတယ်ဆိုတော့ first ကပါလဲ second ကပါလဲဆိုတဲ့ဟာကိုပြန်မှရှင်းပြထားတာဒီလိုလေးစဉ်းစားပြီးမှဒီ reorder ကိုဖြည့်ထားတာဟုတ်ပါတယ်အားလုံးပဲနားလည်နိုင်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်